ကိုယ်အရိယာပုဂ္ဂလေမြတ်တစွာထိုင်ပြီးတော့အယုံတစ်ပါးစိတ်မသွာစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ဒီနေ့သာသနာတော်နှစ်2551ခုနှစ်ကောဇာတက္ကရ1369ခုသတင်းကျုပ်လာဆန်းဆယ်ရက်2009ခုနှစ်ဆယ်လပိုင်း21ရက်နေ့ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမိဂရာဝန်ကျောင်းတိုက်သို့စခန်းဝင်တရားနာကြွရောက်လာကြသောယောဂီသူတော်ရှင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြတတ်မဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားလည်အတိုင်းလည်သိကြပါစေ။သိတဲ့အတိုင်းလည်ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆက်ပိတ်အောင်ခြင်းကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါနော်။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရနာတရားယရနာသံဃာယရနာယရနာတော်မြတ်သုံးပါးတို့နှင့်တကားအမိဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအားဖြင့်၎င်းဦးစင်းမြတ်မောက်သူယနေ့တရားနာကြွရောက်လာကြသောသန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားခြေစူးဆတ်သောအနေနဲ့ဟောကြားတော်မှာဖြစ်ပါလေ။အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပေါ်ဆန့်သောတတိတရားမလျော့သောဇွင်းလုံးလာကိုလက်ခံထားပြီးတော့ဒီဘဝဒီခန္ဓာမဆုံးခင်ကလေးမှာအတိမဟုကြခင်ညာဥပ္ပံကြိုးစားအားထုတ်ကြပါလို့ရှင်းဥစွာလေးစားစွာနဲ့တိုက်တွန်းပါเนาะကဲနမောတတ္တနဲ့ဒု24ပစ္စည်းဒေသနာတော်ပူဇော်ကြရအောင်နမောပြီးတော့ရော့သွားတယ်နော်တသားလည်းဖြစ်သွားတယ်ဒါရောနှောရှင်ဆက်တဲ့သဘောဒီနေ့ဝိပယုတ်တကြတော့မရောဘူးလေမရှင်ဘူးလေဒါပေမဲ့ကြီးစုတော့ပြုတ်တယ်
ဒါလေးပြောပါအဲ့တော့နေဒီသမာတော်ဦးဇင်းတော်ကောင်းတို့ဒီလူသားများနားလည်ရုံတနည်းအားဖြင့်လူပိများနားလည်ရုံဝိယုဒ္ဓပစ္စည်းနဲ့သံယုဒ္ဓပစ္စည်းမနေ့ကဦးဇင်းတော်ပြောခဲ့ပြီစတ္တရောခန္ဓာအာရုပိနောအညာမညာသံယုဒ္ဓပစ္စည်းနာပစ္စည်းရောတကြောင်နေဟုတ်လားဒီနေ့ဝိပယုတ်ကပစ္စည်းကြတော့ရူပိနောဓမ္မအရူပိနံဓမ္မနံဝိပယုတ်ကပစ္စည်းနပစ္စယောထပ်ပြီးသိကြအောင်အရူပိနောဓမ္မရူပိနံဓမ္မနံဝိပယုတ်ကပစ္စည်းနပစ္စယောဆိုတော့ရူပိနောဓမ္မရူပိနောဆိုတော့ယုတ်တရားလေနော်မဟာဗုဒ္ဓကြီး၄ပါးအရင်တည်ထားတဲ့28ပါးသောယုတ်တရားအရူပိနံဓမ္မနံယုံမဟုတ်သောဒိဋ္ဌခန္ဓာ၄ပါးနဲ့၄ပါးကိုနော်ယူပိနောဓမ္မရူပိနောယုတ်တရားကြီးသည်ဟုတ်လားအရူပိနံဓမ္မနံယုံမဟုတ်သောတရား၄ပါးတရားတို့အာနန္တရားတို့အာဝိပယုတ်ပစ္စေနပစ္စယဝိပယုတ်မရှင်သည်ဖြစ်၍ပစ္စေနပစ္စယဥပကတော့ကျေးဇူးပြုသည်ဟောတိဖြစ်၏မရှင်မဲနဲ့ကျေးဇူးပြုဆိုတော့ဒီလိုနဲ့နံဥစဉ်တို့တော်ကောင်းတို့အကြံပြင်းအားဖြင့်တော့ခန္ဓာ၅ပါးဟာဖြစ်တူဖြစ်တူဒါခက်ကြမ်းကြမ်းလေးပြောလိုက်တာနော်တကယ်အမှုစိတ်ပြောတော့အိုးဒီတဲ့များစောရတဲ့စောရကတက်လိုက်မယ်ဆိုရုပ်ကဂရိတသိမ်းဟမ်ရုပ်ကဂရိ9000နာငါဂရိတသိမ်းကိုကွာကြီးပဲကိုတော်ဘယ်နဲ့လို့အတူတူဖြစ်မလဲဟုတ်ပြီနော်အဲ့တော့ခန္ဓာ၅ပါးတို့ရဲ့သဘောတိုင်းစိတ်ကအမှန်တန်ဖြစ်တာပြစ်တာဉာဏ်နဲ့ယုတ်ကနှီးအဲ့တော့တသားသေးတော့မဖြစ်နဲ့အခုခန္ဓာ၅ပါးအတူရှိတာမှန်နေနော်ဒါပေမဲ့သူတို့ကရောတော့နေတယ်တဲ့ဒါပေမဲ့ယုတ်နံဟာယုတ်ကနံဖြစ်သွားသလားဖြစ်ပါဘူးခင်ဗျာနံကယုတ်ဖြစ်သွားသလားဖြစ်ပါဘူးခင်ဗျာဟုတ်ယုတ်ကယုတ်သဘောအတိုင်းသွားတယ်ယုတ်ကဘယ်သဘောရှိရောသူသဘောသိသက်ဘယ်လိုပင်ရောနှောထားတော့လဲပဲတခြားသောတဘောနဲ့မရှင်းပါဘူးတဲ့ဝေဒနာပဲသဘောတော့ဒါပေမဲ့ခံစားတာဟာဖောက်ပြန်တာလားဖောက်ပြန်တာဟာခံစားတာလားဟုတ်ဘူးဒါပေမဲ့ဖောက်ပြန်လို့ခံစားလို့လည်းဖောက်ပြန်မှန်းရှင်ပြီးတော့သူတို့ဒူရှိနေတာတော့သိကြတယ်ဒါပေမဲ့သဘောချင်းကြတော့တသားတဲ့နှော့သွားသလားမနှော့ဘူးမနှော့ဘူးမနှော့ဘူးဒါပေမဲ့ရုပ်ကြည့်ရင်စိတ်ွှင်လန်းနေရင်ဒီလိုတော့လည်းသွားပြန်ရောဒါပေမဲ့ရုပ်ကစိတ်ဖြစ်သွားသလားစိတ်ကရုပ်ဖြစ်သွားသလားဖြစ်ဘူးတဲ့တင်ညာပဲသဘောရှိမသားတဲ့သဘောကဖောက်ပြန်တာလားဖောက်ပြန်တဲ့သဘောကမှတ်သားတာလားဒါပေမဲ့ဖောက်ပြန်လို့မှတ်ရတယ်မှတ်ရတယ်ဆိုတော့ဖောက်ပြန်နေလို့မှတ်ရတာလားဖောက်ပြန်တာမရှိမှတ်เสียမှာမရှိပဲဒါပေမဲ့မှတ်ထားလို့လေဖောက်ပြန်နေတယ်မနေ့ကလည်းမတူဘူးနော်မိုးကဒီနေ့ဘယ်လိုမှမသိဘာလို့ထားမှတ်ထားတာမှတ်ထားတာမနေ့ကလည်းမတူဘူးဆိုတော့မှတ်ထားတာမထားလို့သူဖောက်ပြန်နေမှာသိရရာသီဥရုတွေမတူဘူးတော့ပါရဲ့နော်အဲ့လိုမတူလို့လဲမတ်เสียရှိတယ်အားလုံးတသားတဲ့တူတူဖြစ်နေရင်မတ်เสียရှိပါဘူးခင်ဗျာဩော်ဒါပြန်တင်ညာနဲ့ဝေဒနာရှင်းလဲရှင်းတယ်မရှင်းလဲမရှင်းရှင်းတာကတမျိုးရှင်းတာဆိုတော့အပြန်လာအမိတော့ပြုတ်နေရတယ်ကျေးဇူးမပြုဘူးလားပြုတယ်ဒါပေမဲ့တသားတဲ့တော့ဖြစ်သွားဘူးတဲ့ဟောတဘောလေးနည်းနည်းဘုံခက်ခဲဘုံသေချာများပြောရရင်သဟဇာတဝိပယုတ်တပုရိဇာတဝိပယုတ်တပစ္စာဇာတဝိပယုတ်တအဲလိုတွေသွားအောင်ပါအနုစိတ်တွေပြောသိကျေသွားတာပေါ့နတ်ပြည်မှာတော့ဘုရားအခြေကြီးဟောတာပဲဒါပေမဲ့ဒီနေရာတစ်ခုလည်းရှိပါတယ်လေဦးဇင်းတို့ဗိဓမ္မာသဘောတွေသိနေနေတယ်ဖခင်ပဋ္ဌာန်းကျမ်းတော်ကြီးနတ်ပြည်မှာဟောတယ်3လဟုတ်တယ်3လလုံးဘုံသ
ဘုရားကအဘိဓမ္မာတွေဟောခဲ့သလားဆိုတော့မဟုတ်ဘူးတဲ့နတ်တွေလည်းဒီအဘိဓမ္မာတွေကြီးဟောနေသူတို့လည်းပြင်းမှာပဲဘယ်တရားမှရမှာမဟုတ်ဘူးတုတ်တန်လေးတွေညှက်ပေးရနားလည်နိုင်အောင်နားလည်နိုင်အောင်ဘာလို့ရလဲအေးဒါကုသလို့တဲ့ကဲဦးဇင်းလေးတွေပြောသလိုစီးပွားရေးသဘောအရပြောရဦးဇင်းလေးတဲ့ဒီလေးတော့တိတ်ခွတ်တားချောင်းကောင်းတာဘာဖြစ်လို့လုံးဝငန်းကြီးမနေရဦးဇင်းကဝတ်ထုလေးတွေကောင်းတာတရားသားကြီးဟောတဲ့နေ့ကျရင်ရောင်းကြသွားမှန်တယ်ကွာငါတို့သူတို့ပြောတော့ဒါအဘိဓမ္မာတရားမှနာကျင်တယ်လို့ပြောတာအဘိဓမ္မာကြီးပြောနေရင်ဒီလူတွေပြင်းတာနဲ့မနာနိုင်ဘူးနာနဲ့ပြင်းတာပဲတဲ့ရှင်းလားသဘောဟုတ်ပါလားအဲ့မရေပဝုထုလေးမြတ်ညပေးဟိုတနေ့ချင်းတင်းတင်းဆိုရောင်းလို့တော့မလုပ်ဘူးကိုလို့ကိုမနိုင်ဘူးကိုမှချင်းတင်းတင်းနော်အဲ့ဒါအိန္ဒိယမှာဖန်တန်တန်ဆိုဟောခဲ့ပြီးသားဟင်အဲ့ဒါကအိန္ဒိယကလည်းပြောတယ်မဟုတ်ဘူးမှအမှန်ညင်းနေတဲ့တကကြီးပေါ့လေမိခင်လို့ဖခင်လို့ညီကိုလို့နေတဲ့တကကြီးကဥစဉ်ဟေးတဲ့ဥစဉ်တရားကိုယ်တွေအများကြီးပဲတဲ့တပြီတော်ကြီးဝယ်လဲထားလိုက်နားလဲနားဖန်တန်တန်ကလွဲပြီးပါမှမှီဘူးဘောလဲအဲ့လိုလာတာနော်အဲ့တော့ထုံးစံပါပဲကွာလို့အခုဒီမှာလဲကျေးဇူးရှင်ကန္တာယုံဆရာတော်ဘုရားကြီးအခြေပြုပဋ္ဌာန်းမှာသူရှင်းထားတာလေးရှိတန်ယုတ်အဲတုတ်တန်နီးပါထဲ့ရှင်းမှာဓမ္မသဘောဟာလူတွေပုထုဇဉ်တွေအာယုံအကြိုက်လိုက်နေတဲ့လူတွေအတွက်နားလေတယ်ဟောဖြစ်တယ်အဲ့ဒီဥပမာဥပမေယသုတ်တန်လေးတွေမပါရင်ဟောလို့ကုန်ရောအဲ့ဒီမှာဥစဉ်ဘာသာတရိယငယ်တော့ကြားဘူးတာပါဘုဟုယောဂီကြီးများကြီးကျယ်ဖို့သူသုတ်တန်နေဆိုနားကတော့ဘူးဒါပြည့်သူတို့ကြိုက်တာဖြစ်ရင်လေဝတ္ထုကောင်းကောင်းလေးတွေဟာလားတင်းဒီကိန်းညံမောင်နှံလောင်းလွမ်းကန်းတို့ဆိုမလီကြိုက်လို့ကမဆုံးနိုင်ဘူးဟမ်ဗရာသာကြီးငိုချင်းချတာတွေဆိုမှတ်ထားတယ်အဲ့ဒါသုတ်တန်နေမှန်းသူတို့မသိဘူးတက်တာသဘောပါလားအဲနီလန်းသိဖို့ဆိုတာသုတ်တန်ကမှပေးမှာအဘိဓမ္မာကြီးပြောသိုံသိဘူးရှင်းလားဘုရှင်နဲ့မရှင်ဘူးဆိုတာဥပမာပြောပြီးဘယ်လို့မှမရမနေ့ကတော့ရှင်သွားပုံစတုမတူနှုတ်နဲ့ရေရောသလိုကောင်းပြီဒီနေ့ဒီမှာပြောလက်စားလေးဆက်ပြောဦးမယ်တင်ညာပြီးသင်္ခါရဘယ်သဘောရှိလဲဝိညာဉ်ဘယ်သဘောရှိလဲသူသဘောသူဆောင်တယ်ဒီတော့အခုနံခန္ဓာ၄ပါးမနေ့ကရှင်းတယ်ပြောခဲ့ပြီနော်ဖြစ်လိုက်တဲ့အချိန်မှာခန္ဓာနံခန္ဓာ၄ပါးကတော့ तू ကတော့ဖြစ်တူရက်တူအဲဒါကြတော့ဧကုပါဒဧကလမ္မနာဧကနိယောဓဖြစ်တဲ့ဆိုသူတို့တစုတည်းတဝေးတဲ့အတူတူဖြစ်တယ်ပြည့်တော်လဲအတူတူပြည့်တယ်ရုပ်ကိုခဏခဏနံကတော့သိကြနေတယ်ဒါပေမဲ့ဘယ်လိုပဲသိကြညာတော့လည်းပဲဒါခုနကနေလေသာတဲ့တော့မပါဘူးနေရတာတွေကခမရတို့ကျတို့နားလည်အောင်ယူပိရူပိနောဓမ္မာအရူပိနံဓမ္မနံဝိပယုတ်တပစ္စေနပစ္စယောအရူပိနောဓမ္မာရူပိနံဓမ္မနံဝိပယုတ်တပစ္စေနပစ္စယောယုတ်ကလည်းနံကိုမယုတ်နံကလည်းယုတ်ကိုမယုတ်ပြီးပြီဒီတွေကကြောက်ခေါ်စီရဒါပဲကိုယ်ကိုဒါပေမဲ့တကယ်နားလည်ရမှာနံခန္ဓာ၄ပါးလို့ပြောတယ်တသားတယ်လို့ပြောတယ်ဟုတ်တယ်ရောထားတယ်တသားတယ်ဒါပေမဲ့ဟုတ်ရင်နာခန္ဓာ၄ပါးကိုကခံစားတတ်တဲ့သဘောသည်မှတ်သားတတ်တဲ့သဘောပြုပြင်တတ်တဲ့သဘောသိကြံတတ်တဲ့သဘောနဲ့ပေါင်းနေပေမဲ့သူ့သဘောကိုစွန့်တယ်လားဟုတ်ပါဘူး။ဟောအဲလိုလားမ။အဲ့တော့ဒါကြတော့ဘာဥပမာပေးရတယ်လဲဆိုချိုးချင်းငံဖန်ဆတ်ခရတာ6ပါး။ဟုတ်ပါဘူး။ရှင်းလား။ရှင်းပါပြီ။ကဲဟင်းညိုရင်ချက်ပြီ။ငံပြာရင်လည်းချက်မှာဗျာ။ငံဂျူလေးပေါ့။ဟမ်ဘယ်နဲ့ငံဂျူလေးအဲ့ဒါပဲသူကအငံကအငံပဲအချိုးကအချိုးပဲဒါပေမဲ့သူအဲ့ထဲမှာဟင်းဂျူမုံစာငပီးပဇွန်ကြောင်းအစရှိသဖြင့်အသီးရွက်သူဓာတ်6ပါးအကုန်မထည့်ရဘူးဟဲ့ထည့်လို့လဲသူကဒီဟင်းဂျူအရသာရှိလားဒါပေမဲ့သူကတခုတခုရောသွားသလားဆိုတော့မရောလို့ပေါ့ဗျာခင်ဗျားတို့မိကြီးတို့ကစားနေလဲပေါ့အချိုးနည်းနည်းပေါ့လေသဘောပါလားပါပါ
။ဒီလိုလဲရှိသေးတယ်ကွာ။ဒီတတိလဲဒီပစ္စည်းကလဲဒီလိုကျေးဇူးပြုတတ်သေးတယ်ဆိုတာဘုရားမို့လို့သိတာဗျ။ခြေရင်းချက်တယ်။အချင်းချို့ငန်းဖန်ဆက်ခကုန်ပါလေ။ခြေစက်ကလေးချက်သမ်းပါ။ဘုခုခွေဆိုပို့ဆိုးကုန်တာပေါ့။လာကြတဲ့ခြေငန်းစက်။ဟမ်။တကယ်ကုန်လုံးကိုရောမှကြိုက်တယ်သူက။သဘောမှားလားသာချင်းကန်စက်တယ်ချင်းကန်စက်ဆိုဟင်းညုံမပါလို့လည်းမဖြစ်ပြန်ဘူးဖြစ်လားဖြစ်ပါတယ်ဗျာဒါပေမဲ့သူအကုန်လုံးပါတယ်เนาะပါတော့ပါတယ်ဒါသူတို့ရောသွားတယ်လားရောပါဘူးမရောဘူးဒါပေမဲ့တစ်ခုတစ်ခုမိပြီးကျေးဇူးမပြုဘူးလားဆိုတော့ဒါကပြုနေတာသံမယုတ်တာเนาะရှင်ပြီးပြည့်ကျေးဇူးပြုတာသံမယုတ်တာမရှင်ဘဲနဲ့ကျေးဇူးပြုနေတာသံမယုတ်တာမရှင်တာတော့သူသူတတိသူတော့မဆုံးဘူးအငန်ကလည်းငန်တတိမဆုံးမဆုံးအချိုကလည်းဆုံးသလားဒီတိုင်းပဲပရိစ္ဆသမုပ္ပါဒေသနာကြီးကြည့်ပါဆိုတော့လေဟိုတနေ့ကပြောတယ်အဝိဇ္ဇာပစ္စယသင်္ခါရဆိုတော့အဝိဇ္ဇာရင်လို့တရားတစ်လုံးစလာလိုက်လို့ရှိရင်နောက်ကသင်္ခါရဆိုတာဖြစ်သလားမဖြစ်ဘူးလားဖြစ်ကိုဖြစ်တော့သင်္ခါရပစ္စယဝိညာဏပစ္စယနာမရူပပစ္စယသလနာပစ္စယသာသာပစ္စယဝေဒနာပစ္စယသနာပစ္စယဥပါဒနာပစ္စယဓမ္မဘဝပစ္စယဇာတိပစ္စယသင်္ခါဘဏ္ဍပါတခုဖြစ်ရဓမ္မတခုသမှုရိယဓမ္မတခုအကုန်လုံးသမှုရိယပြောခဲ့ပြီနော်သူကလည်းရှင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 ်းပြီးမှကျေးဇူးပြုသွားတာဟုတ်ဒါပေမဲ့နော်ဒါဧကဋ္ဌနည်းနဲ့ပြောလိုက်တာနာနတ္ထနည်းနဲ့ပြောတော့ဒီလိုမဟုတ်ပြန်နာနတ္ထနည်းဆိုတာအဝိဇ္ဇာဘယ်သဘောရှိသင်္ခါရကသူ့ရဲ့သဘောဆိုတာမသိခြင်းသဘောဟာပြုလို့ခြင်းသဘောလားဟုတ်ပါဘူးဗျာသူ့သဘောသူ့တတ္တိသူစွန့်တာသူ့တတ္တိနဲ့သူနေတာဒီတဲ့ရှင်းအောင်ပြောလိုက်ရရင်အောက်ကအာဗျာပါရဏီပါတယ်အာဗျာပါရဏီဆိုတာအဝိဇ္ဇာပစ္စယသင်္ခါရဓမ္မရာနိယလာတော့လာတယ်ဒါပေမဲ့အဝိဇ္ဇာဟာနောက်ကသင်္ခါရဖြစ်မှာဖြစ်ပါမလားသင်္ခါရလာမှလာပါမလားသင်္ခါရတရားတွေနာနောက်ကလိုက်မှလာပါမလားလို့ကြောင်းကြပါဘူးအာဗျာပါရကြောင်းရမရှိဘူးမရှင်ဘူးတဲ့ตัวชื่ออ่ะဖြစ်ပြီးเจตสุတော့ပြုတ်သွားတာပဲအဝိဇ္ဇာငါရှင်းရဖြစ်ပြီးသင်္ခါရပဲနောက်ကလိုက်ခဲ့တော့လို့မပြောဘူးလက်ရှင်းလိုက်မလားရှင်းလေဒါပေမဲ့ तू သဘောတတ္တိကเจตสุပြုတ်လိုက်တဲ့အတွက်ဘုံမှာသင်္ခါရတရားတော့ဖြစ်လာသင်္ခါရရှိတဲ့အတွက်လည်းဝิญญဉ်ဖြစ်လာဟုတ်ပြီနော်ဒါပေမဲ့သင်္ခါရကဝิญญဉ်ကိုလှုပ်လိုက်တာလားဆိုတော့ဟုတ်ပါဘူးသင်္ခါရကအကြောင်းကံကမျိုးစေ့လို့ဆိုပေမဲ့အဲ့ဒီကံကဒီဘက်လိုက်စိုက်တာမဟုတ်ဘူးသူကအကြောင်းလေးပဲခံပေးလိုက်တာတောင်းဖို့အခုခမဲတို့ပြင်မယ်ဆိုပြင်လို့ရတာပေါ့ဗျဝိပယုဒ္ဒဝိပယုဒ္ဒဝိပယုဒ္ဒဤတာမရှိလို့တမ်းပယုတ်ကြီးပဲဆိုဘာမှကိုလုံးမရတော့ခံလိုက်တော့ကံစီမာယာခံလိုက်တော့ရှင်းလားရှင်းပါဘူးဗျာဘယ်လောက်ယုတ်ဆိုးဆိုးဘယ်လောက်အကြီးတန်တန်ဘယ်လောက်ဘုံကံနှိမ့်နှိမ့်ဘယ်လောက်ဆိုးဆိုးပြင်လိုက်မယ်ဆိုရင်သင်္ကုလိမာလတိုက်တဲ့လူတွေနဲ့တော့ပေါ့လက်ညိုးတစ်ထောင်ဆိုတော့သူလူတစ်ထောင်အနည်းဆုံး at least ဆိုတိုင်းမဲ့သူရှေ့ပိုင်းကြီးစားလို့ခွေးစားလို့ပျောက်ပျောက်သွားတဲ့လက်ညိုးတွေအတွက်နဲ့ပြန်အစားထိုးရတာနဲ့ဆိုင်ပုတ်လို့ပြက်ကြလို့เนาะလက်ညိုးကိုမြန်မြန်လိုက်တာတာနောက်ပိုင်းကျတော့ရှေ့ပိုင်းကျတော့သူကတွေးတဲ့ဟာလေးတက်လိုက်လက်ညိုးလေးဖြတ်ယူထားလိုက်တွေးတဲ့ကြောက်တုံးပေါ်အမှန်တမ်းလေးနဲ့တင်ထားလိုက်စွန်ချီသွားလိုက်ခွေးစားသွားလိုက်နဲ့ဒီလက်ညိုးတွေပျောက်တာအဲ့တော့သူများသတာတွေနဲ့တယ်မဟုတ်ဘူးအဲ့တော့ဘယ်လောက်ထိသတာတော့ဆိုတော့တထောင်ပြည့်ဖို့တယောက်လိုတော့တယ်ဒါကဒါလေဘင်းမှာရှိတဲ့လက်ညိုးတွေရှိသေးတာအင်ဂုလိမာလဆိုတော့လက်ညိုးလေးတွေစီးပြီးချိတ်ထားလို့ပျောက်မှာဆိုလို့နောက်တော့ပျောက်မခံတော့ဘူးသူ့ဆရာတထောင်ပြည့်မှာလာခဲ့ရမယ်ဆိုတာနဲ့ဆရာစီပြန်ကျင်တော့နဲ့တကယ်တော့သူ့ဆရာခိုင်းလို့လို့ရတာဟမ်ဆိုတော့အမှန်တန်ဆိုးတဲ့လူကြီးဟိုမှာဂေါတလမင်းကခောပဏိတနဲ့ခြီးပြီးဝိုင်းတော့မှာตัวตัวรถถ่อมาพันเยอหัวเซ็งเปียง5ซีอามันจีตบออกมาฮะเองกูเลยบาเองกูนี่มาละซูเลยสมัยตัวแล้วซวนบกาจีเนี่ยปกโกเวตุนาตะวุติหยอกแท้มาเปียวเนตะไส้หลอกดอกมากัดเยอหลุดดอกเองกูนี่มาละเปียงขอออกมาซินซาชินล่ะ
အဲ့တော့ဟိုကော်မတီတန်းထွက်ပန်းမယ်လုံးနေပြီတော်လည်းတယောက်ပဲကျန်တော့တာဘူးလာလာတတ်မယ်သိုးထားရတာလည်းမပြောမနေတော့တတ်ထားရတာလည်းမပြောမနေတော့အဖေရနဲ့တွေ့တော့ကျွတ်သွားတယ်ပြင်လို့ရသွားတယ်ပရာသာကြီးယူနေတယ်ယူတာမှအဝတ်တော်မကတ်တော့သွားသွားခါအောင်ယူသွားပြီယူမယ်ဆိုလည်းယူခြင်းစရာပဲသနာအောင်ပြောရင်ဟုတ်လားလင်ကလည်းသူ့ရှိတင်သေးတယ်မွေကြိုက်ထားပြီစောစောတင်နေမှလားဒီအသက်ကမထွက်နိုင်ဘရာသာကြီးလာမထွက်တာ။ဘာသူစုတောင်းတာလား။နင်တို့အသေးဆုံးနဲ့သေးတာကိုငါမျက်စိနဲ့တတ်အမြင်ခြင်းနဲ့အောင်မအားရပါရဲ့ခြင်းသေးတာ။အဲ့တော့စုတောင်းနေရပြည်တာ။တော့ဘရာသာကြီးကံဆိုးတယ်တဲ့ပြောကြ။ဟုတ်ပါဘူး။ဟောကံကောင်းတာ။ तू ဖြစ်နေတာကုန်ဖြစ်တာ။ तू တောင်းထားတဲ့စု။သားလေးစွန်ချီတယ်။ तू ကိုယ်တိုင်မြန်။စွန်ချီတဲ့သားလေးလိုက်ချောင်းနောက်ကသားရင်နဲ့ရင်နဲ့သွားတာတကယ် तू မမြင်လိုက်ဖက်တဲ့ဘောလုံးဘောလုံးအထဲထဲမြုပ်ချီပေါ်ချီပေါ်သွား तू မမြင်လိုက်ရဘူးဆိုပြီးတော့မဟုတ် तू ကိုယ်တိုင်မြင်ပြီးမှနဲ့သွားတယ်ကွာအဲ့တော်တော်ယူသွားတယ်တော်တော်ယူသွားပြီးဝတ်ကတ်သေးတယ်အဲ့ဒီချိန်ဒါပေမဲ့အိမ်ပြန်သွားပြန်လေတောကရီဘလဝင်နဲ့အိမ်ပြန်သွားအိမ်ပေါက်ဝါလည်းရောက်ဝင်းထိတ်လည်းရောက်တော့အိမ်ကမီးလောင်မီးလောင်နေတဲ့ထဲကမိခင်ဖတ်ခင်ပြေးထွက်လာတာကိုမီးလောင်ကြတဲ့အသားတိုင်ကြီးကလဲကြတယ် तू မျက်စိရှိတယ်မသူ့ဖိနေသူ့မပြေးသွားသူစတောင်းထားတယ်ဆိုအပြစ်အပြစ်ဟမ်ရှင်းတယ်နော်ကဲဘာသာရေးကံကောင်းတယ်ခုမလားကံဆိုးတယ်ခုမလားသူတောင်းထားတဲ့တိုင်းဖြစ်တာလေအဲ့သွတ်သွတ်ခံယူတာပဲဒါကတော့စတောင်းမှန်းပြည့်နေတာလေမေးခြင်းနဲ့ဥစဉ်ဘယ်တော့အားလုံးကိုမေးခြင်းတယ်ခဲတော့ကောင်းတာတောင်းထားတာနဲ့မကောင်းတာတောင်းထားတာဘယ်တည်းများမှာချင်ကျင်သေးထားမှာလေဟမ်သဘောပါသလားပါပါဗျာဒီတော့သွက်သွက်ခါအောင်ယူပြီအဲ့ဒါကျတော့ဘာယဉ်ညာသူ့ကိုယ်သူအဝတ်ကတ်တယ်မကတ်ဘူးကိုမသိတော့အဲ့တော့တရားပွဲတဲ့ရောင်လေရောင်နဲ့ရောက်လာတော့အဝတ်မပါဘူးအဲ့တော့ဘုရားဟဲ့ယူမမလားနဲ့ဘာညာလုံးဝနင်ထုတ်နေလို့ကိုဘုရားကအဲခွင့်ပေးလိုက်ကြပါကွယ်တကယ်ဆိုရင်အင်တတဲ့ရမှာပုဂ္ဂိုလ်ကြီးတော့ဟမ်ဘုရားရဲ့မဟာသာဝကကြီးရဂုံတုရှင်ကြီးဂုံတုရှင်ကြီးအထူးတန်းကအောင်မဲ့ပုဂ္ဂိုလ်ဒါပေမဲ့ယူနေတာလည်းပြောမနေနဲ့တော့အင်္ဂုလိပါဠိတို့သိုးနေတော့ကလည်းဒါနဲ့ तू ကအထူးတန်းဂုံတုတန်းကလာမဲ့ပုဂ္ဂိုလ်လေဘုရားရှင်လက်ဝဲရလက်ရရထဲမှာပါတဲ့အဖွဲ့ကြီးအဲ့ဒါချက်သမီးဗရာစာကြီးဆိုတော့မှဘုရားအတန်တော်လေးကြာတယ်သတိပြန်လေသတိပြန်လေတော့ဆက်တက်လာပြီအဲ့တော့ဘေးကတက္ကဒကမတယောက်ကတခါတနားကမဲ့အဝတ်ကလေးပြစ်ပေးမှအဝတ်ကလေးပတ်ထိုက်တရားဟောအဲ့နားတယ်သူကတောင်းသွားမှန်ပါဗျာခုနသတ်သက်ကောင်ယူနေတာပဲမှန်ပါဗျာတသားသေးတာတောက်လျှောက်သွားနေရင်ဘာမှလုပ်မရတော့မှန်ပါဗျာဝိပယုတ်တာလည်းတည်အောင်ပါမှန်ပါဗျာဟဲ့သူတတ်တိနဲ့သူနေတာကွာမှန်ပါဗျာဒါမှမဟုတ်တနေ့ကပြောခဲ့ပါတယ်ကိုသူနဲ့အခုရောသလားမရောဘောဝိပယုတ်တာသိပြီဆိုဒီလိုသိရတော့မှာနံခန္ဓာ၄ပါးတသားတဲ့ဟုတ်တယ်တသားတဲ့အတူတူတော့ရောချက်ထားတာချင်းရင်ဆိုချင်းတယ်ဟင်းညိုရင်ဆိုချိုးတယ်ဒါပေမဲ့ချင်းချင်းချိုးချိုးဒီထဲမှာငပိစားပစုံကြောင့်ဟင်းညိုမပေါင်းတာပါတာအတူတူပဲအချင်းကဲလို့ချင်းရင်ဟင်းခုနကခင်ဗျားတို့လိမ္မာအလိမ္မာလေးကဲနေရင်လူလိမ္မာလေးပေါ့ဒါပေမဲ့သူ့မှာမိုက်တဲ့တက်တွေမပေါဘူးလားဆိုအပြေးအမိုက်ကလေးကဲနေလို့တခါလဲလူမိုက်ဒါပေမဲ့သူ့မှာလိမ္မာတဲ့တက်မပေါဘူးလားမတူလဲအပြည့်ပဲဘုသူ့မှာလည်းအထင်မသေးနဲ့ဘုသူ့သူ့မှာလည်းအထင်ကြီးမနေနဲ့ဘယ်ကောင်တွေဘလောက်တော်တော်အေးသူ့เจ้าနဲ့သူ့တော်တာကွာငါလည်းတော်အောင်လို့တော်တာပဲရှင်းလားဘယ်သူတွေဘလောက်ဆိုးနေတယ်ကွာအေးဟုတ်တာသူဆိုးသလားသူဆိုးရင်သူလိုမဆိုးအောင်ငါကြိုးစားအောင်မယ်သူ့ထက်ဆိုးတဲ့တက်တွေငါထက်မှရှိသေးတယ်ကျင်းနဲ့သလားကျင်းပါရဲ့ဗျာသဘောပေါက်မှာလောကအမြင်ရှင်းမှာပေါ့ဒီလိုမှမဟုတ်ရင်အနေလည်းမတတ်ဘူးအနေလည်းမအေးဘူးသဘောတရားသဘောကသိလာလေအေးလာလေသိလာလေဘုန်းကြီးခမတော်ရှင်းတယ်လားတရားတရားရှင်းပြီးတော့သူ့ထံကသာတယ်ငါထက်သူသာတယ်ငါပါထင်လို့လို့သူ့ပါထင်လို့လို့မလားဟုတ်လားဘယ်တော့ဘာမှမဟုတ်ဘူးဒါတာဘူးကပါထူးဘာမှမဟုတ်ပုပ်ပုတ်ဆိုတာလေရှိပါဗျာတရားတူးလည်းမရှိဘူးမှန်ပါဗျာဒ
พยาธิโรอมเลยดูพยาธิดูพยาธิโนดาดูพยาธิตู้พยาธิโลดาดูพยาธิโลวะดาตู้ชื่อป่วนท่าได้พยาธิยีตองมีนะครับนอกป่วนอุ้มพยาธิไม่ยีไหนมั้ยครับแล้วเมตู้ก็ทุล่ะทุบาวูเวลาเด้อด่าบาเว้ยเก็งกาบวาลุเป้ตุมกะป่วนท่าไปอยู่ไม่ยีไหนโลโลပြောดาครับตบมาล่ะအသင်္ချေအနန္တပွင့်ပြီးပြီဆိုတော့ဘုရားတွေကိုနေတော့ပါဘူးဟုတ်ပါဘူးခင်ဗျာဒါအခုကသူနဲ့တို့နဲ့အကြောင်းတိုက်ဆိုင်လို့လာတွေ့လို့တို့ဂေါရမဘုရားတို့ဘုရားလုံးနေဟုတ်ပါဘူးခင်ဗျာဒါတော့ဟိုရှေးကကောက်ကုသံဂေါဏဂုံကတ္တပလေးလေတို့ဘုရားပါပဲအဲ့ဒီကအကြောင်းခံခဲ့လို့အခုအကျိုးဖြစ်လာတာဟုတ်ပါဘူးရှင်းသလားရှင်းပါပါခင်ဗျာသဘောပေါက်သလားပေါက်ပါပြီအဲ့ဒီမှာဒါအပြာပါရဏီဓမ္မရည်ရဲ့သဘောဟာသူ့ဟာသူသွားနေတာတခုနဲ့တခုကြောင်းကြဆိုင်သလားဆိုမဆိုင်ပါဘူးခင်ဗျာကြောင်းကြတော့မဆိုင်ဘူးကျေးဇူးတော့ရှင်ပါပါခင်ဗျာနောက်အေဝံဓမ္မရာနီဒါဓမ္မတဘာဝတွေပဲกว่าတဲ့ဘာဖြစ်လို့ဖြစ်တာလဲတော့မပြောနဲ့အဲ့ဒီအကြောင်းရှိလို့ဒီအကျိုးဖြစ်တာရှင်ပါပါခင်ဗျာရှင်းသလားရှင်ပါပါပရိစ္ဆေသမုပ္ပါနီလီနီတံသုတ်တံနီခေါ်တယ်ရှင်ပါပါဟဲ့အဲ့တော့အခုလည်းဒီမှာခန္ဓာ၅ပါးဝิญဉာဏ်ယုတ်တလနာဖတ်တာဝေဒနာတုတ်တလို့မရှိဘူးလားရှိပါရဲ့ဒါလည်းခန္ဓာ၅ပါးဟဲ့ဆိုအာလုံးတသားတည်းမပါဘူးလားပါပါပါတယ်တသားတည်းပါမှဒီခန္ဓာအောင်တာပါပါပါဟဲ့တသားတည်းတော့ပါတယ်ဒါပေမဲ့ဝิญဉာဏ်ရဲ့တတိနဲ့နာယုတ်ရဲ့တတိချင်းမကြည့်ပါဘူးနာယုတ်တတိနဲ့သလယနာတတိချင်းမကြည့်ပါဘူးသူတတိလေးနဲ့သူနေတာပါပါပါမျက်စိဘာလို့တတ်တော့ဟောသူ့လို့သူ့လို့ကသိတော့ဘယ်ဟာသိပါဘာဖြစ်မျက်စိကမြင်ပြီးပြီသိတဲ့မနှောနဲ့မရှင်ရင်ဟမ်ဘာမှသူ့လုံးလို့မရဘူးသိမှန်းလည်းမသိဘူးလာမှန်းလည်းမသိဘူးမလာမှန်းလည်းမသိဘူးအဲ့တော့သူတို့မရှင်ရဘူးလားရှင်ရပါဘူးရှင်ရတယ်ဒါပေမဲ့မြင်စိတ်ကြီးဟာသိစိတ်ဖြစ်သွားတာသိစိတ်ကမြင်စိတ်ဖြစ်သွားတာဒီတိုင်းပဲမျက်လုံးဘာလို့တတ်တုံးဒါပုရိသတာပစ္စည်းပုရိသတာပစ္စည်းဒါမဲ့သူကဝိပယုတ်တမျက်စိပါနေတိုင်ဘာစိတ်ပေါ်ရှင်ပါပါဘုရားမြင်စိတ်ကအသင်းလားဟုတ်ပါဘူးဗျာအသင်းဟာမြင်စိတ်လားဟုတ်ပါဘူးဗျာဒါပြင်မြင်စိတ်ကမျက်စိလားဟုတ်ပါဘူးဗျာမျက်စိကမြင်စိတ်လားဟုတ်ပါဘူးဗျာဒါပြင်မျက်စိကအသင်းလားဟုတ်ပါဘူးဗျာဟောသုတတိနဲ့သူနေရဟုတ်ပါဘူးဗျာဆိုတော့သူတို့မပေါင်းမဲနဲ့ရှင်ပါပါဘုရားဒိဋ္ဌံသိကတိဖတ်တော်လေဟုတ်ပါဘူးဗျာမျက်စိအသင်းတဲ့တိုင်ဘာစိတ်ပေါ်ရှင်ပါပါတော်မြင်စိတ်ပဲချိန်ပေါ်ခါလေးတင်တာဒါလေးတင်တာအဲ့တော့အဲ့ဒီမှာမှဒါတခါလဲဆိုတော့ဒါတသားလေးဖြစ်သွားတာလားဆိုဟာတသားလေးတော့မဟုတ်ဘူးကွာမြင်စိတ်နဲ့အစင်းကရှေ့ရဖြစ်ပြီးကျေစုပြုတယ်မြင်စိတ်ကသိစိတ်ကနောက်ကဖြစ်ပြီးသူကနောက်ကဖြစ်ပြီးကျေစုပြုမှာဟိုမြင်ထားတဲ့တတိကလေးတွေကိုဒီမှာထူးထူးလဲလဲခံစားသုံးဆောင်ဝင်ရရှင်းတော့အဲ့တော့ရှေ့ရဖြစ်တဲ့လူကလည်းရှေ့ရဖြစ်တဲ့ပုဂ္ဂိုလ်တတ္တဓမ္မသဘောဟောဝိဇ္ဇာပစ္စယသိတာပါပါဘုရားဝိဇ္ဇာရှေ့ရဖြစ်တယ်မှန်ပါပါဘုရားတေခါရသိတာပါပါဘုရားတေခါရရှေ့ရကြော်ဖြစ်လို့မရဘူးမှန်ပါပါဘုရားသူကရှေ့ရဖြစ်တယ်ရှေ့ကဖြစ်ပြီးယေရှုပြုတယ်ဒါပေမဲ့တသားနဲ့ဖြစ်သလားဆိုတော့မဖြစ်ဘူးဝိပယုတ်တပုရိသန္တဝိပယုတ်တပိစ္ဆာဇာတဝိပယုတ်တနောက်ကဖြစ်တဲ့ကောင်ကလည်းနောက်ကဖြစ်တာပဲဒါပေမဲ့ရှေ့တရားကိုသူကယေရှုပြန်ပြုသွားတယ်မြင်မှန်းသိလိုက်တယ်ကြားမှန်းအဲ့ဒါမှမျက်လုံးနဲ့နားအသုံးကြတော့မှာပေါ့ဟင်ဘောရင်ဒီတော်လား၆ပေါက်ပြစ်လိုက်ရုံရှိတာပါပါပါချင်းလားချင်းပါပါနောက်ကကျေးဇူးပြုထားလို့ရှေ့ရဟာလေးတွေအထူးထူးသိသိလာပါပါပါရှင်းနဲ့သလားပါပါပါဒါဖြင့်နှုတ်ရရောထားတသားတည်းလားလို့ဆိုတော့ရှေ့ကတမ်းမြုပ်တုံးကတော့တသားတည်းနံခန္ဓာလေးပါတသားတည်းဘာလို့ဟင်းကွက်တစ်ခွက်တည်းပဲခင်ဗျားတို့ဇုံးနဲ့ခတ်တော့တော့အငံကြောက်လို့ငါတော့အချိုလေးတင်ခတ်တော့ဟင်တသားတဲ့သူကဟုတ်ကဲ့လားငါတော့အချိုစီးချိုရှိလို့အချိုမတော့တော့ဘူးအငံလေးပဲတော့တယ်ဟင်ရမလားရရင်မနေ့ကတည်းကစပူဆောင်ကတက်တာတာပဲစင်ပြေသူတို့ကချက်ထားလိုက်တို့တို့ခတ်တော့သွားလိမ့်မယ်ရမလားရအောင်တို့တသားတဲ့သိကြတယ်ဒါတသားတယ်ပဲဒါပေမဲ့အထူးသိရအောင်မှာကတသားတယ်နေပေမဲ့မရှင်ဘူးပေါ့အငံသဘောကအချိုတည်းသွားမယုံဟမ်အချိုကလည်းသုတတိသူတော့ဖြတ်မပြုတ်ဘူးဟုတ်ပါဘူးဗျာကျင်းရသလားကျင်းပါ
အခုလည်းတော်တော်ခန္ဓာငါးပါးရှိတဲ့ဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့နာခန္ဓာ၄ပါးမရှိဘူးလားရှိပါသေးတယ်နာခန္ဓာ၄ပါးဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတာဖြစ်တူဖြစ်တူပါဖြစ်တူပါဒါပေမဲ့ခံစားတဲ့သဘောကမှတ်သားတဲ့သဘောတည်းဝင်ပြီးတော့မရောပါဘူးမရောပါဘူးသူကအပြည့်စီမခံပါဘူးဝေဒနာကဝေဒနာသဘောတိုင်းနေတယ်သင်ညာကသင်ညာသဘောတိုင်းနေပါဒါကဝေဒနာထူးနေတဲ့အချိန်ဝေဒနာထင်ရှားနေတဲ့အချိန်ကျတော့ဒါတော့ရှုလိုက်တော့ဝေဒနာနုပဒနာဖြစ်သွားတယ်။မှန်ပါဗျာ။စိတ်ထင်ရှားနေတဲ့အချိန်ကျတော့ဆိုတော့ဒါကိုယ်ကလောက်ကြံဖန်နီးလို့တော့မရအောင်တော့။မှန်ပါဗျာ။ငါဒီနေ့စိတ်ပဲရှုမှာမလို့ဝေဒနာမလာခင်နဲ့။မှန်ပါဗျာ။ဒီချက်ကတော့တပြည့်တော့စိတ်ကနုပဒနာပဲရှုတာစိတ်ကလွယ်ပါမှရှုဘူး။ဟင်မှန်ပါဗျာ။ကြားဘူးလို့ကြားဘူးလို့ပြောတော့ကာယနုပဒနာပဲကာယနုပဒနာလွယ်ပါမှရှုဘူး။ကြံရဲမသိဘူးကဖင်ရှားဘူးလေဒီကုလေးဖင်ရှားတာလေ။ဟောသူတို့ခွဲတတ်တယ်ကို။အင်းညိုဟင်းလေးရတယ်မစားလေးတတ်တော့ခွဲတော့တတ်တယ်သူ။နောက်နှုတ်နဲ့ရေနဲ့ရောနှုတ်နဲ့ရေနဲ့တသားလေးဖြစ်သွားတယ်ဆိုရင်နှုတ်ကရေဖြစ်သွားတာလား။မှန်ပါပါဗျာ။ရေကနှုတ်ဖြစ်သွားတာလား။မှန်ပါပါဗျာ။ပြန်ချက်လိုက်နှုတ်ကနှုတ်တတ်တာရေကတော့သူငွေ့ပြန်ထွက်သွားတာ။မှန်ပါပါဗျာ။အဲ့ဒါတောက်ချင်တယ်ဆိုတော့နှောင်းနှုတ်ပဲတောက်ချင်တယ်ရေမတောက်ချင်ဘူး။မှန်ပါပါဗျာ။ရမလား။ရပါပါဗျာ။ဒီတိုင်းပဲသိအပ်တာတော့သိရမယ်။တော့ဝေဒနာထင်ရှားနေတဲ့ချိန်ဝေဒနာရှုလိုက်စိတ်မပါဘူးလားပါပါဗျာရုပ်ကောပါပါဗျာဒီခုနကခုတဟတာတာလေပါပါဗျာသင်ညမညလေပါပါဒါလည်းသိရအောင်ပါသံမယုတ်တာလေပါပါသံမယုတ်တာဆိုတာအတူမဖြစ်လို့ရသလားမရအတူဖြစ်ကိုဖြစ်ရပါပါဗျာသို့တော့ခန္ဓာ၅ပါးပါလို့ပြင်စောကာရဘုံဧကရောဧကဝောကာရဘုံသတုဝောကာရဘုံလုံနေရတာကူက၄ပါး၂ပါး၃ပါး၅ပါးတွေရှိနေလို့ပေါ့ဗျာကိုယ်တော်ပထမကူကဒုက္ခပထမတိကပထမဒုက္ခတိကပထမတိကတိကပထမဒုက္ခဒုက္ခပထမနဲ့လုံနေရတာနှစ်ပါးကနှစ်ပါးစုကိုနှစ်ပါးကသုံးပါးစုကိုသုံးပါးစုကနှစ်ပါးစုကိုနှစ်ပါးစုကသုံးပါးစုကိုသုံးပါးစုကသုံးပါးစုကိုရှုပ်ချက်ကိုခါလို့ဘာလို့လဲရှုပ်ချက်ခါနေတာလို့ဆိုတော့ဝိပယုတ်တာဘာဖြစ်လဲဝိပယုတ်ပါဗျာဖြစ်နေသလားအေးအဲ့တော့ဦးဇင်းတို့ဆိုတော့ကောင်းလို့ပါမိမိတို့ဖြူအပ်တဲ့ကိစ္စတွေကိုမိမိတို့မှာကောင်းခဲ့တာလည်းရှိတယ်ဆိုးခဲ့တာလည်းကောင်းတဲ့အကျင့်လည်းရှိတယ်ဒီကြစီနော်သိကြစီနော်အဲ့တော့ကောင်းတာလေးကြီးရွေးပြီးရအောင်ယူရကဲယူမှာကဲယူမှာကဲယူတဲ့ခါကျတော့ဒီထဲကပဲအမွေတွေကနေဆွဲထုတ်အောင်ဟုတ်အဲ့တော့ကောင်းကြီးတခါဆိုကြည့်ဖြောင်းဖြောင်းကြီးတခါဒါခင်ဗျားတို့ဖြစ်နေတာပဲမဟုတ်ဘူးလားကိုပြည့်စံကိုကြိုက်ကြိုက်ကြည့်မရဘူးလားအဲအဲ့ဒါအခုစိတ်ထားလေးကောင်းပါဖြောင်းဘာသာနေဝုံးဆိုသူတို့မင်္ဂလာကိုနေလေအလုတ်လုံနေနေတာပြင်ပန်းနေပြီအဲ့တော့သူမင်္ဂလာအမုန်းဆုံးကလည်းမရှိဘူးဆိုတဲ့ကအမုန်းဆုံးပဲအဲ့တော့မရှိတာမရှိအောင်အကုန်ဝယ်ပေးထားတယ်အလုတ်လုံဒါပေးစမ်းဟဲ့တို့ဒါမရှိဘူးသွားပြီမရတော့ထိန်းလို့မရတော့ဘုံငါအကုန်မီးရှို့ပလိုက်တော့မယ်သူမင်္ဂလာမီးရှို့ပဲဘုံကဝါသနာပါလာမှမသိဘူးနော်အဲတိဆူရှုနေတာအဲ့တော့ငါတော့အကုန်မှုန့်ဖြစ်ကုန်တော့မှာဓာတ်တွေနင်တို့ဖို့တတ်လို့ရတယ်ယူခဲ့ဒါကထွက်တော့ထွက်တော့အကုန်တွေ့အကုန်တွေ့တိုးစင်တော့တယ်အဲ့တော့မြူလဲသွားတဲ့ကောင်းတယ်လဲတော်တော်နဲ့ပြန်မလာပစ္စည်းမှထားတာအချိန်မီမရောက်ညတရားဘွဲအပြစ်မှဆိုသူတွေကမိုးရွာတဲ့အကုန်ပင်ပန်းကုန်ပြီကိုတယောက်တည်းပင်ပန်းနံမိုးအများပင်ပန်းအဲ့တော့မကြည့်ဘူးဆိုမှတော့တယောက်မှမကြည့်တော့ကိုယောဂီတောင်ကြည်သွားတာတော်သေးတယ်ဝိပယုတ်တသတ်ပါဟုတ်ပါတယ်ဟိုဟာတွေကဟိုဟာတွေသတ်သတ်ဟမ်လားအဲ့ဒါဩငါအဆိုးရတယ်မှွေးတာနေဦးလုံးငါတရားဟောမမင်းတို့ငါဘာမှလမ်းမပြောနဲ့ဒါပေမဲ့အလိုက်မသိတဲ့လူတွေတော့မသိကိုမသိတာအဲ့တော့တိတ်ပြီးတော့ရှုပ်ချက်ခတ်နေပြီဆိုမှခွန်ကြီးဗျာလေးကဘယ်လိုလာချောင်းဟဲ့ကောင်ငါရှေ့ထွက်တော့မင်းတို့ထွက်မသွားမင်းတို့အမုံပြစ်တော့မထွက်သွားသားငါဘုန်းကြီးမို့လို့တော်တော်ကံကောင်းနေတာမင်းတို့တော့လက်ပြီးနဲ့မျက်နှာနဲ့တခါတမ်းပါဘူးဘာလို့လဲကောင်းစိတ်ကြီးလဲရှိသိုးစိတ်ကြီးလဲရှိပါတယ်အဲဒီလိုမှဓာတ်ခံနေရရိုးနေတာမဟုတ်ဒါပေမဲ့ကောင်းအောင်တတ်တတ်ဆွဲထုတ်လို့ဟမ်ပြင်လို့မရဘူးလားရပါတယ်အဆိုးကိုတတ်တတ်ဖယ်ရှားမယ်နေတဲ့နေသွားအောင်လုပ်မှာခုနကပြောသလိုပေါ့ရေနဲ့နှိုးနဲ့ရောနေတယ်တို့ကနိုးစစ်စစ်ရခြင်းတယ်မိတိုက်ပလိုက်กว่าရှင်းလားမိတိုက်ပလိုက်ရေထွက်သွားလိမ့်မယ်ခုနကခင်ဗျားတို့မမီးနဲ့ရှုပ်ဟမ်လောဘတွေကောင်းပါတွေဒေါသတွေမောဟတွေလောင်း
อาโลภะอาโทสะอาโมหะจังเลยครับครับมะไลนี่จังล่ะมะลิครับใช่เนาะใช่ครับอกุแกอนากันตีวิธาบ่ดิมหานันเมจีจําล่ะจําครับพระเอกอกูตอครับเนาะมหานันตรตูก็တော့တကယ်ဆိုရင်တော့တာကီဝင်အຫນွယ်ထဲမှာနည်းနည်းခတ်ထုံထုံထင်ပါလေရှင်းရဘယ်သူမှမရှိတော့လို့သူမင်းထားဖြစ်ရှင်းမှာဗတ္တိယတို့ဟာစွမ်းထက်တဲ့ပုဂ္ဂိုလ်တွေရှိတယ်ရာဟုလားတို့နန္ဒမင်းသားတို့အစရှိတဲ့ပြင်ရှင်းရပုဂ္ဂိုလ်တွေအကုန်လုံးယဟန်ဖြစ်သွားတော့သူပဲကြံခဲ့ဒါမှမဟုတ်သူလည်းဘုရားရဲ့တရားတော်တွေနာအရိယာကြီးဖြစ်သွားပါပြီအဲ့တော့သူဘုရားစီသွားတဲ့အခါမှာလဲရင်နေယထာတွေလဲနေမရှိဘူးရှင်မင်းကနော်ဘုရားကျောင်းတော်ကိုသွားရင်ခြေချင်းပဲသွားနော်ဒါလေးတွေလည်းသိထားဖို့ကောင်းတယ်ပေါ့နော်ဇာတာမင်းကြီးဘလောက်ရမ်းရမ်းဘလောက်ကြမ်းကြမ်းဘုရားထန်သွားပြီဆိုရင်တော့ဘုရားမြင်ရတဲ့ကျောင်းတော်မြင်ရတဲ့အရက်ကလည်းခြေချင်းဆင့်လျှောက်မင်းမြောက်တန်စာမင်းဝတ်အဆောင်အယောင်အကုန်ထားခဲ့ကောသလမင်းကြီးဒီတိုင်းပဲရှင်းတယ်နော်အဲ့ဒါလိုဆိုလို့ဒါလေးတွေအမှတ်သားစရာလေးတွေပေါ့နော်ကိုကကိုဘာကောင်ကြီးပဲဆိုမင်းဗာမင်းဘာကောင်ကြီးဖြစ်နေနေယဟန်တန်ကဖရာအရေးအောက်လာမယ်ဆိုရင်တော့အဆောင်ရောက်နေပြီပဲတမ်းပဲရှင်းတယ်နော်အဲ့ဒါအမလီကိုကိုကိုရတယ်ပြီးတော့ပတ်စံဘလောက်ချေတချို့လာတယ်ပေါ့လေတို့เจ้าနေရိတ်တာတွေနဲ့တက်ဆိုင်တာပြောရဲတပိတော့เจ้ามาကြတော့ဘာဖြစ်လို့ငါပားရဲ့လဲမလားနော်ဒါပဲမင်းမေเจ้าလူတာမင်းလူတာမင်းလူငါနဲ့မဆိုင်ဘူးလားမရောနဲ့ရှင်းနော်လူချင်းလူမလူချင်းလေဒါမှမဟုတ်လေခုချိန်ဒီကြောင်းမပြည့်သေးတာမပြည့်နေပြီရှင်းလားဘုန်းကြီးတဲ့ဘုန်းကြီးကဒီလိုကြီးလုပ်နေလို့တော့မဖြစ်ဘူးဘယ်လိုလုပ်ရမလဲကျုပ်ကလိုက်ပြီးတော့ကြောင်းကြီးဆောက်ပေးရပါဗျာဆရာဖြစ်ချင်းတို့ပြည့်ရပါသေးမယ်လုပ်ရမလားသာသနာသိက္ခာကြမ်းခံတယ်ငါသာသနာမြေရောက်ဆောင်ရှင်းလားခဏခဏလာပေါ့အမေအတွက်ကြောင်းဆောင်လို့မလာခဲ့နဲ့ဒီလိုအသက်ကြီးနေကိုကြောင်းလေးတော့ဆောက်ထားအောင်ပါဝေးပြန်တော့ရှင်းလားမင်းတို့တို့ဆောက်เสียအကြောင်းမရှိဘူးနေရာလည်းမပေးနိုင်ဘူးရှင်းလားတော့ဒီလိုတို့ကဘယ်ပုံစံဆောက်ရှင်လဲမလာခဲ့နဲ့ငါတို့ဒီမှာပုံစံချထားပြီးသားငါတို့ပြောတဲ့အတိုင်းဆောက်နိုင်ရင်လာခဲ့မဆောက်နိုင်ဘူးအဲ့ဒါတို့ဒီလိုတို့ကြောင်းတကာကြီးဒီတယောက်ဆုံးရှုံးသွားမှာဆိုရဲအားဖေရောက်ဆုံးမလာခဲ့နဲ့ရှင်းလားငါတို့သာသနာလို့လုပ်နေတာနောက်တစ်ချိန်မင်းတို့တွေ့လာလိမ့်မယ်ငါရဲ့ကျေးဇူးတွေမင်းတို့သိသာသနာကိုဘယ်လိုပြုရလဲဆိုတာမြင်လာလိမ့်မယ်။အုတ်ရောရောကြောက်ရောသာသနာပြုတဲ့ထက်မှတော့မပေါ့။မှန်ပါဗျာ။ဟမ်တွေ့တဲ့တက္ကရာမှာမလေးမယ်တော်ကြီးခေါ်လိုက်ကျောင်းတက္ကရာခေါ်လိုက်မလုပ်နိုင်ဘူးငါတို့။ရှင်းလား။မှန်ပါဗျာ။သဘောမပေါက်ဘူး။မှန်ပါဗျာ။ရှင်းလားဗျ။ဘယ်ဟာကဂုံရှိတာလဲ။ဘယ်ဟာကတန်ဖိုးရှိတာလဲဆိုတာမခွဲကြတတ်ရင်တော့အဖြေမပေါ်နိုင်ဘူး။မှန်ပါဗျာ။တို့သာသနာဟာအဲ့ဒါလိုတန်ဖိုးမခွဲကြခဲ့ကြတဲ့အတွက်တန်ဖိုးမထားခဲ့ကြတဲ့အတွက်အောက်တန်းရောက်သွားတယ်။မှန်ပါဗျာ။ရှင်းလားကျေးဇူးရှင်ကန္နာယုံဆရာတော်ဖျားကြီးပြောသလိုပဲဝန်ကြီးချုပ်ဦးနှုကျောင်းလာကိုရင်နေကိုတော်ရီအမလီအိုးအိုးနဲ့ခွဲကျက်ဝန်ကြီးချုပ်လာလို့ထဲထဲဆရာတော်အန်ချိတ်ဘောလည်းပြန်သွားမောင်းဖောက်ကုန်စုဝန်ကြီးချုပ်ကမဲလို့ဖိမလားတော့ပါလားကိုတော်တို့တကယ်တော့ဝန်ကြီးချုပ်ကကိုတော်တို့ကိုဖူးရမယ်ခုကိုတော်တို့ကဝန်ကြီးချုပ်ဖက်ဖူးမယ်ရှင်းလားဒါပဲတို့တော့ထွက်မဖူးနိုင်ဘူး။ပါပါဗျာ။ကျောင်းတော်ကကျောင်းမမြန်ထွက်ဖူးအောင်လို့ဗျာ။ပါပါဗျာ။သဘောပါလား။ဒါပဲမလူချင်းလေး။စင်ကြဲတဲ့တန့်ရှင်းတဲ့အလူကိုပဲလက်ခံ။ပါပါဗျာ။ကျေနပ်တော့။နောင်ရုံးငယ်နေတဲ့ငါအကြောင်းဆိုပြီးတော့ခပြန်သွားမှကျောင်းမမျိုးအဝေးရရှောင်းပါမလာခဲ့ပါနဲ့။ရှောင်းနဲ့ရှောင်းတာပါပဲမလာပါဘူး။နော်။ဒါပေမဲ့မလာလို့ဝမ်းနေနေတာမဟုတ်ဘူးဝမ်းတာနေတာ။ပါပါဗျာ။ကျင်းရသလားဒါမို့ကံမထမ်းနဲ့လက်မခံဘူးဆိုတပည့်တော်ယဟန်တကဖေယယဟန်တကတော့ဘာဖြစ်တော့မင်းမယဟန်ခံတာပဲရှင်းသလားသာသနာတက်နိုင်လို့တက်ဆွမ်းလို့ထောက်ပံ့တာငါတို့ကမင်းတို့လာပြီးပြန်ခရနေစရာအကြောင်းမရှိဘူးရှင်းနော်ဒါနဲ့မဟာနံပြန်ကောက်မရောက်ဖက်နေလိမ့်မယ်နော်အဲ့တော့မဟာနံမင်းကြီးပေါ့လေဖေယထမင်းနဲ့အဲ့ဒါလိုချီကျင်သွားချီသွားတော့သူလမ်းမှာတည့်ရစဉ်းစားမိတာရှင်ဘီရင်ကြီးလာတာဟုတ်ဗျာဒီမြင်းနေရထားတွေကမရှောင်ဘူးလေဗျတော့ရိုက်နေလူတွေအဲ့ဒီခေတ်ကနော်ဟိုဒီခေတ်ဆိုဝမ်ဝမ်ဝမ်ဆိုဘုန်းကြီးတောင်ဘိတ်ကပ်ပြရ
ဟိုကတော့ဖူးရတဲ့ခက်ကိုဗျာနော်ဘာလို့ဆိုဘုံကြီးဘေးကတ်တယ်အေးအေးဟုတ်တယ်တို့တဲ့ဘုံကြီးသူလာတယ်ဗျာကြွားကြွားကြွားတော့ပါလားဘုံကြီးလာလို့ VIP ဘေးကတ်ပြည်တယ်မရှိပါဘူးဟိုဂိတ်ကလူတွေတော့ဟိုးကရုံကြီးကရုံကြီးရင်နာလိုက်တာလေတော့ပါလားဂိတ်ကဖွင့်တဲ့လူကဘုံကြီးကတော့မကြည့်ဘူးဗျာအဘသာကြအစိုးကြီးကဖွင့်တာပြီသဘောပါလားခုမဟာနံဘဝရင်နာလုံးလို့ပါကျုပ်ကခြေကျင်သွားတာမြင်းတွေယထားတွေဆင်းနေမပယ်ဘူးတဲ့အဲ့တော့တကယ်လို့မြတ်ငါဒီနာတိုက်လို့သိသွားရင်သူကမြတ်ပူရတာရှင်ဘရင်လေတော့တော်ညံ့တဲ့ဘရင်လို့ကျုပ်ကပြောသဘောပါလားအဲ့ဒါသိပူတယ်တဲ့ငါသိသွားရင်ဘယ်နဲ့လို့အောင်မလဲနော်အဲ့တော့ဘုရားတရားတန်ခါလဲဒီချိန်အောင်းမိနိုင်မှာမဟုတ်ဘူးဟောယထာပူရညာရှိတဲ့လူကြတော့လေစဉ်းစားနော်အဲ့တော့အမလီမလီဆိုဒေတာမြန်လိုက်တာဆိုရင်တော်သေးကောင်းလို့ထင်နေတာအမလီဆိုလို့ကတော့အဲ့ပိတ်ရင်းစိုးပဲမှရှင်းလားဘာမှပြင်ဆင်ချင်မရလိုက်ဘူးတဲ့မဟာနန်စဉ်းစားဖို့အဲ့သူ့မှာတမာဒိဋ္ဌိညာကြီးကကိန်းနေတယ်ကိန်းနေတော့စိတ်တက်ခဏကလေးတစ်ချက်မှာကုသလဓမ္မကနေအကုသလဓမ္မလည်းဖြစ်သွားနိုင်တယ်အခုကောင်းတဲ့စိတ်ကနေမကောင်းတဲ့စိတ်လည်းဖြစ်သွားတယ်မကောင်းတဲ့စိတ်နဲ့သုတိစိတ်ကြရင်ရှောင်လို့ရမလားမရပါဘူးအဲ့ဒါအကြောင်းရှိရင်မရှိပါဘူးအဲ့တော့သင်္ကန်းနေသုတိစိတ်ကအရေးကြီးဆုံးမရပါဘူးဘယ်သူတွေဘာတွေလှုပ်ထားတယ်ဘယ်လိုလှုပ်ထားတယ်ပြောပြောဂရုကံနော်ပိသာဏဏိယကံအမိသအဖတ်တန်ခါသင်ခွဲတဲ့ကံခြိထားရင်လည်းငရဲအဲ့ဒီကြတော့သူရွေးစရာမလိုဘူးပြီးပြီလားမရပါဘူးဒါမှမဟုတ်သောတာပန်တဂရကအနာကံယဟနာမဉ္ဇဉ်ပုံဉ္ဇဉ်ကြီးတွေကုသိုလ်ကံဘက်ကအပြည့်အဝရထားရင်လည်းဒီပုဂ္ဂိုလ်အတွက်စဉ်းစားစရာမလိုဘူးသူကတိဟဲ့သုဂရိနိဗ္ဗာန်တခုခုပေါ့ဒီလိုမှမဟုတ်ရင်ပြီးချင်တဲ့ကံကအချိုးပေးပြလိုက်ပါဘုရားခုဘုရားတကကြီးကြောင်းတကကြီးနောက်ဘဝခွေးကြီးဝတ်ကြီးဖြစ်သွားတာဖြစ်သလားမဖြစ်ဘူးလားဖြစ်တာဘာလို့ဖြစ်တာလဲဆိုတော့သူကြောင်းကိုအတူကိုနှလုံးသွင်းနိုင်ကြမှာသွင်းနိုင်မှာလူထားတဲ့ကြောင်းလည်းခုနကလို့ငါကြောင်းလုတ်ထားပြိုင်လဲခက်ပေါ့ရှင်းသလားကြောင်းတကကြီးနဲ့เจ้านายบุญนี่เนี่ยตะด้วยเนี่ยอดุดุผิดทวาดโลตบบาล่ะเจ้านายบุญนี่อ่ะออกกะเจ้านกาก็อบอก็ฮะนกาเนี่ยพอกเนี่ยจ้ะล่ะเอ๊ะบุญดุโลเจ้านกายีบาฮะไม่แน่ล่ะล่ะเสียอดุดุเว้ยเว้ยเลยฮะตบบาล่ะไอ้ตาลีเนี่ยซินซ้าเสียก่อนมหานันมินีซินซ้าล่ะซินซ้าได้มั้ยซินซ้าได้ซินซ้าได้พระญาติท่านทวาดพระญาติทวาดรอบนี้ยောက်ล่ะတော့อาชินพะတပည့်တော်သွားရင်လာရင်လည်းစဉ်းစားမိတာလေတခုရှိတယ်အဲ့ဒါမေးမရစေကဲမိစ္ဆာတခါကြီးပါမေးမလို့ရှင်ဘုရားတဲ့တပည့်တော်ရှင်ဘုရားစီလာသွားလာတဲ့ခြေချင်းသွားခြေချင်းပြန်နန်းတော်နဲ့ကျောင်းတော်နဲ့ဒီလိုလာတဲ့အခါလမ်းမှာဆင်မြင်ကျွန်းသွားအမတန်ရှုပ်တယ်ဗျာအဲ့တော့တကယ်လို့များတပည့်တော်စိတ်ကူးပေါ်လာတာဒီချိန်မြင်ယထာတိုက်လို့ဆင်နေလို့နော်ငါအကြောင်းတစ်ခုကြောင့်များတည်သွားရင်ငါဘယ်နဲ့နေမလဲဒုက္ကတိမြန်ရောက်အောင်မလားအဲ့ဒါလေးတပည့်တော်စဉ်းစားမိတယ်ဆိုတော့ तू ကဘုရားရဲ့ဆုံးမကိန်းကြီးလားအရိယာပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲအရိယာပုဂ္ဂိုလ်အရိယာပုဂ္ဂိုလ်ဒါဥစဉ်ငယ်ငယ်တုန်းကညင်းခဲ့ဘူးတဲ့ဘယ်လိုညင်းခဲ့ဘူးသလဲနော်အလုံးစုံသွားအောင်ပြောပြလိုက်ကိုကကိုညင်းထားတဲ့အညင်းသောတာပန်ဖြစ်ရင်ဒိဋ္ဌာဓမ္မောပတ္တဓမ္မောဝိရိဒဓမ္မောဝိပရိယောဂနာဓမ္မောတိဏ္ဍဝိသိကိစ္စောဝိကတကတံကတောဝေတာရစ္စာပတ္တောအပရပစ္စယောမလေးရောတာကိုရှားလိုက်ကုန်ခလုတ်တဲ့လူဒင်းကအနာခံလဲပြောသေးတယ်ဘာလို့ငါအသိရင်ဘာဖြစ်အောင်မလုပ်လို့ဘာလို့ကိုရင်းညာသူမင်္ဂလာအဲ့လိုအဖေကိုအဖေကိုခမဲတော်ကြီးကိုမေးဘူးလေပြီးတော့မညာမမီသေးဘူးလို့ပြောခံရဘူးလေနော်အဲ့တော့တကယ်တော့မက်ကိစ္စဖို့ကိစ္စတွေကအမြဲတမ်းသိမ်မွေ့သိမ်မွေ့တော့သူတို့သိတဲ့တလောက်သိတယ်နော်ညာအမှုအရင်ပေါ်မှာမူတည်ပြီးတော့မသိတဲ့နဲ့မသိနိုင်တဲ့ကိစ္စတွေလည်းအများကြီးကြံနေပါပါဘုရားရှင်းနော်ကိလေသာဆိုတော့ဒိဋ္ဌိနဲ့ဝိသေကိစ္စပယ်လိုက်ပြီဟုတ်တယ်ဝိသေကိစ္စဆိုတာကဘုရားပေါ်မှာတန်တရားတရားပေါ်မှာတန်တရားတန်ခါပေါ်မှာတန်တရားကိုပါပါဘုရားကိုယ်ရဲ့ယုံကြည်ရာအားထားရာယတရဏဂုံသုံးပါးပေါ်မှာတန်တရားရှိမှဝိသေကိစ္စပါပါဒီလိုမှမဟုတ်ရင်ဟိုဟာဝိသေကိစ္စမဟုတ်ဘူးဟောဒီလိုအဲ့ဒါကိုယ့်အကူကိုယ့်မိကိုဖြင်းနေအောင်တော်တော်လေ့လာထားသဘောပါလားပါပါဘယ်သူမှဖြေမပေးခဲ့လို့ကိုယ့်အကူဖြေရရှင်းလဲနော်မေးတွေ့ရင်မေးတာသူမေးတာခုနောက်တော့ပြဿနာတွေအများကြီးသူများပြဿနာလောက်တာဖြစ်မှဆိုလို့နောက်ထပ်တော့မေးခွန်းတွေမမေးတော့ဒါမို့သာသနာပြုကျင်နေလည်းရတယ်ဖြတ်ကျင်လည်းရတယ်လက်တလုံးလေးပဲ
တော်ပါလားဒါမို့အမတန်လက်မတင်လေးခင်ဗျားတို့ကျုပ်တို့အမတန်သိနိုင်ခဲ့တဲ့ကိစ္စလေးကျိုးရန်လမ်းလျှောက်လို့နေရတဲ့အချိန်ကလေးမှာအခုလိုတမာရိတ်ကြီးလမ်းကြောင်းပေါ်မှာတမာရိတ်ကြီးတရားတွေနာကွင့်ရတဲ့ကျေးဇူးဟာနည်းတယ်ကျေးဇူးပေါ့ကိုဘောကတန်ဖို့ကိုတိရှင်းလားတရားတော်ဟာပြုခြင်းလည်းအလွယ်လေးပြည့်ခြင်းလည်းဘာလို့ဆိုဓမ္မနဲ့အာရမအမြဲတမ်းရှင်းနေတာမရှင်းလို့မရပဲဒါဓမ္မပါလို့ပြောဖို့ကအာရမရှိနေမှရတယ်ရှင်းလားဓမ္မကြီးတတ်တအမလီသူတော်ကောင်းတွေနဲ့ကြီးဘယ်တော့မှတွေ့ရမလဲဘယ်တော့မှမတွေ့ရဘူးဒီလိုသူတော်ကောင်းလို့ပြောဖို့ရသူတို့မှရှိနေမှာနောက်ဘုရားပွင့်ရင်ဒေဝရပါတယ်မနတ်ပါတယ်ဒါဘုရားတိုင်းရှင်းလားတို့ဘုရားကြမှာမနတ်တွေဒေဝရတွေတက်ခိုက်တာလားဟုတ်ဘူးအဲ့ဒါဘုရားဂုံကျေးဇူးဘုရားသတ္တိဓူးတွေပေါ်ဖို့ဆိုတာနောက်ကသာရက်ဖြဲ့ရတဲ့လူလည်းရှိအောင်မအောင်ဘူးဗျာရှင်းလားအဲ့တော့ကြမှာအာထာဏမေတ္တံဘိက္ခုအနာဝဂါသောဆိုပြီးတော့ဖျားအသက်ဆိုတာဘယ်သူမှသတ်လို့မရဘူးကွာဆိုတော့မတ်တန်ရထူလို့ရမှာ ఓ ဒါသတ်ကြည့်မှသိတာမသတ်မကြည့်ဘယ်သိမှာရှင်းသလားအဲ့ဒီကုံတွေပေါ်ဖို့ဆိုတာနောက်ကအဆိုးဖြစ်အဖြစ်ဆိုတာဒါပါရမီဖြစ်ပဲပဲပါလိုက်ရတာရှင်းတယ်နော်အဲ့တော့ခုခင်ဗျားတို့ကလည်းကောင်းကျင်တယ်ဆိုပြီးအကောင်းကြီးရကြလို့တော့မရဘူးအဆိုးတွေကကျင့်ယူရမှာအဆိုးတွေကထုတ်ယူရမှာရှင်းသလားမွေးကလေးကသူတော်ကောင်းလေးမွေးလာတယ်လို့မရှိပါဘူးသောတာပန်လေးမွေးလာတယ်လို့မရှိပါဘူးရှင်းတော့အဲ့တော့ကြိုးစားရမယ်ဆိုတာမသေးကြဘူးလားမဟာနာမင်းကြီးလည်းဒီတိုင်းပဲသူကအနာဂံလို့ဆိုပါတယ်အဲ့တော့သွားရင်လည်းသူ့မှာဒီမေခွန်လေးဒီတန်တရာလေးပေါ်လာပေါ်လာတော့ဘုရားကလည်းယထာဘုရားကြက်ကြပဲဖြစ်ပါတယ်မဟာနာမင်းကြီးတဲ့နော်မိမိကိုယ်တိုင်ကိုယ်ကအနှစ်မပါအကာတက်တက်ကြီးပဲဆိုရင်တော့နစ်เสียမြုပ်เสียပဲအနှစ်ရအောင်ယူပြီးသားဆိုရင်တော့မြုပ်เสียရှိပါဥပမာလေးပြောမယ်ရေထဲမှာအိုးပေါ့ထောပအိုးဘာလို့လဲအဲ့ဒီထောပအိုးကြီးရေထဲကွဲမယ်ကွဲရင်ပဲနဲ့လေအဲထောပကမြုပ်မလားဒီမြေအိုးကွဲကတော့မြုပ်ပါဘူးထောပကတော့ဒီတိုင်းပါပဲမင်းခန္ဓာကိုယ်ကြီးတော့မြေကြီးတွေရောက်သွားမှာပေါ့မိရှို့ပြင်းလည်းမိတွေရောက်သွားမှာပေါ့သို့တော့သူ့မှာရှိထားတဲ့သီလသမာဓိပညာဟုတ်ပြီနော်ဓမ္မအနန္တရောက်ခဲကိုပြောတာလားဟုတ်ဘူးအားလုံးနဲ့ဆိုင်တဲ့တရားဆရာတို့မှာအနှစ်ကိုရအောင်ယူထားပြီးရင်တော့ဟဲ့မကြောက်နဲ့ဟမ်ခန္ဓာအတ္တဘောကြီးရတော့မြုပ်ပြရမှာပဲဘယ်လိုမြုပ်ကိုမြုပ်ရမှာကိုရှင်းသလားမြုပ်ရမှာတရားဒီအတ္တဘောကြီးမနေနဲ့အတွင်းနဲ့အနှစ်ရအောင်ယူထားဘုရားသာသနာနဲ့တွေ့တယ်သာသနာမှာအကာအယံအဖတ်အယုတ်အဖတ်နဲ့ပဲပြီးမယ်ဆိုရင်တော့အနှစ်မှာပါမြုပ်မှာပဲရှင်းသလားအနှစ်ဖြစ်တဲ့မက်ဖို့မဉ္ဇဉ်ဖုန်ညာဆိုတဲ့အနှစ်သာရပရိဝေဒသာသနာဆိုင်အောင်မိမိရင်ထဲမှာကိန်းအောင်ကျိုးစားထားပြီးရင်တော့နစ်စရာအကြောင်းမရှိပါဘူး။ကသောတာပတိမေသောတာပတိဖို့ဆိုတာရထားပြီးပြီဆိုသောတာပန်ဆိုပါရကပိတ်။မရှိပါဘူး။ပါရကပိတ်တယ်ဆိုတာတခြားမဟုတ်ဘူး။အပေရောက်စေတတ်တဲ့အာကုသို့တွေအကုန်ဖယ်လိုက်ပြီ။ဆိုတော့ခုနကနို့နဲ့ရေရောမီးမြိုက်ပြလိုက်တော့ရေအငွေ့ပြန်ထွက်သွားသလို။နို့အနှစ်ပဲပြန်နေတယ်။ဒီတိုင်းပဲ။အငွေ့ပြန်ပြီးတော့ထွက်သွားသလိုပဲအာကုသို့အပေရောက်ကြောင်းဓမ္မအားလုံးဟာအဟောတိကံဖြစ်သွားပါဘာဖြစ်သွားလဲအဟောတိကံဆိုတော့ကျေစုမပြုတ်နိုင်ဘူးမပြုတ်နိုင်တော့အတိတ်ကလုတ်ခဲ့ပြီးသားကောပြစ္ဆုတ်ပံလုတ်ထားတာတွေကမဲမရခင်ဖုံမရခင်လုတ်ထားခဲ့တဲ့အပေရောက်ကြောင်းအကုသို့မှန်သမျှပြီးပါဘုရားနောက်ထပ်ဒီသေးကိုအခုသောပတ်ရေးနေကြောင်းလို့ရလားမရတော့ဘာလို့မရနွားနှုတ်လုံးကရတယ်နော်သောပတ်ဖြစ်တော့အနှစ်ဖြစ်သွားပြီအစီဖြစ်သွားပြီအစီအနှစ်ဖြစ်သွားတဲ့အတွက်နောက်ထပ်ပြန်ရောလို့သူကနောက်ထပ်အာဟုသူအပေရောက်ချောင်းအာဟုသူလည်းသူဘာမှမလုပ်တော့ရှင်းလားသိရနဲ့လည်းမလုပ်ဘူးမသိလိုက်ပါသာလည်းမလုပ်ဘူးကျင်းတတ်လားအဲ့ဒါလိုအဲ့ဒါလိုတတိဓူးတွေကိမ့်သွားတယ်ကိမ့်သွားပြီဆိုရင်တော့ပူစရာလိုသေးလားမလိုတော့ဘူးပယ်တကားပိတ်ပြီဆိုတော့နောက်ထပ်အပေရောက်ချောင်းသူ့မှာလာစရာအကြောင်းကိုပြောအယောလည်းမခံတော့
မင်းကြီးထောပတ်ဟာအပေါ်မှာရေပေါ်ကြံခဲ့တယ်လို့ပဲသာသနာရဲ့အနှစ်သာရတွေသုံးဆောင်ခံစားပြီးအနှစ်ကိန်းချပြီးရင်တော့အိုးချမ်းပဲ့တာမြုပ်မယ်ထောပတ်မမြုပ်တယ်လို့ဒီခန္ဓာကိုယ်အတ္တဘောကြီးကတော့ဖြစ်ပြည်ကြီးတဲ့ရဲရောက်ချင်းရောက်မယ်ခုခေတ်လိုသူမိသူကျိုးဆက်တယ်လေရောက်သွားမယ်ရှင်းသလားဒါကတော့ကြံရည်တဲ့လူပို့တဲ့နေရာထားရမှာပေါ့ဘူးတဲ့ထဲဒါတော့လည်းကူတဲ့နေလိုက်ပေါ့တဘောပါလားဒီယုတ်ကြီးကတော့သူတဘောတိုက်သူသွားမှာဒါမဲ့ဒီထဲမှာဆောင်ထားခဲ့တဲ့သီလသမာဓိပညာအဓိသီလအဓိစိတ်ဓာအဓိပညာမရှိဘူးလားအဲ့လိုမြဲမြံတဲ့သီလသမာဓိပညာရထားပြီးတဲ့ခန္ဓာပုဂ္ဂိုလ်ဟာဒီခန္ဓာယုတ်ခန္ဓာကြီးသာပြည့်စည်မယ်သူအကြောင်းတရားတွေကတော့လွတ်မြောက်ရလွတ်မြောက်ကြောင်းအနှစ်သာရတွေကိမ့်ပြီးဖြစ်တဲ့အတွက်မြုပ်เสียအကြောင်းခြေနဲ့ကလားအဲ့တော့ရှင်လျက်ရောလျက်ကျေးဇူးပြုခြင်းတတိကတစ်မျိုးမရောပဲနဲ့ဒါလည်းသိတယ်မသိတယ်မရောဘူးကွာဆိုမှသတ်သတ်ခွဲထုတ်လို့ရမှာပေါ့ရှင်းသလားရောနေရင်ခွဲလို့ရပါဗျာတောင်းမလို့ဟင်းကအရလာမြည်သလိုချိုးတယ်ကွာနည်းနည်းချိုးနေတယ်ဘာကဲနေလို့လဲရောချိုးလို့နေတံမြာသီးလေးညစ်လာရဲ့အချိုးရော့သွားရှင်းသလားရပါဗျာဒါမင်းအဲ့ဒီချဲကချိုးချင်းကန်ဖန်ဆက်ခအကုန်ဖဲ့ထားပါရဲ့တန်းနဲ့ဘာလေးတသက်သိလိုက်ခွဲတာလေးတသက်သိလိုက်ချိုးတာလေးတသက်သိလိုက်သိတယ်ဆိုတာရောလို့လားမရောလို့မရောလို့သိတာရှင်းတယ်နော်အခုလည်းခင်ဗျားတို့ကုသလဓမ္မအကုသလဓမ္မတန်ရာတစ်လျှောက်လုံးမှာလုတ်ခဲ့တယ်အခုအကျိုးဆက်တွေမပါဘူးလားကုသိုလ်ကြီးသက်သက်ရခြင်းလို့လဲအတိတ်ကအတိတ်ကဟာတွေလေဒီဘဝမှာငါ့ကိုကုသိုလ်တွေပဲလားအကျိုးပေးသားမှာနောက်ဘဝကျမှာအကုသိုလ်အကျိုးတွေဆက်ခံမှမယ်ဒီဘဝရမလားမရဘူးမရဘူးကဒါဖြင့်လေဒီဘဝကံဆိုးနေတဲ့သူတို့အဆိုးတွေလာခဲ့လာခဲ့အကုန်လာခဲ့လာခဲ့အကောင်းကိုမလာခဲ့တဲ့အကောင်းနောက်ဘဝကျမှာငါစုယူမယ်ရမလားကွယ်လို့မရသူအကျိုးပေးခြင်းသလိုပေးပါဆိုတော့ကရောပြီးသားဖြစ်နေပါဘုရားရှင်းတယ်နော်ဆိုတော့အဲ့ဒီရောပြီးသားတဲ့ကပဲတို့ကနောက်ထပ်လုံမဲ့အလုပ်ကြတော့အကုသို့မလုပ်ဘူးကွာဘာကြီးပဲလုံမရဘူးလားရတာပေါ့အချိုလိုလို့အချိုလေးထပ်ထည့်သလိုဟမ်အငန်းလိုလို့ရှင်းတယ်နော်တတိတွေကိုယ့်အကူခွဲထုတ်လိုက်မယ်ဆိုရင်တို့ကအကောင်းလေးတွေယူသွားလို့အကောင်းအားသာသွားရင်အကောင်းနိုင်မှာပဲဟမ်အဆိုးအားသာရင်အဆိုးအားသာအဲ့တော့အချင်းဘက်ကများရင်အချင်းသွားမှာပေါ့အချိုးဘက်ကများလာရင်ဇင်းတ်သလားဒါတော့ဝိပယုတ်တတတိတည်ခြင်းအပြင်ဩတို့ပြင်ရင်ရပါသေးလားဟမ်ပြင်လို့ဖြစ်မဖြစ်ပြင်ခွင့်ရှိမရှိပြင်နိုင်မပြင်နိုင်အဲ့ဒါကိုယ့်ပေါ်မှာမူတည်တယ်ကိုညံနေရောရှင်းရလားသူပြောလူပြောလို့မလီဒီဘွားမဲ့ဖို့မရနိုင်တော့ဦးပြင်းမလီနဲ့မရဘူးဒီလိုလားမဟုတ်ဘူးပေါ့ဘူးဟင်းညိုဟင်းတောင်မှချက်ပြီးမှအဆက်မတက်ပြင်ဖြစ်သေးတာပဲသဘောပါသလားဒီတိုင်းပါပဲတန်တရားတစ်ချောင်းလုံးဒါကိုယ့်အကိုနိုင်ရှင်နိုင်ရှင်ပြီးပြင်ရတာအရသာမှမသိတဲ့လူမြည်ခိုင်းတော့ဗမန်းကိုနွားပလာတာကျွေးသလိုရှင်းသလားတရားသဘောမသိနိုင်တဲ့လူတွေဒီတရားသွားပြောတော့မရဘူးအခုတကယ်ဉာဏ်ထဲမှာဓမ္မသဘောကိုသက်ဝင်ပြီးတော့ဉာဏ်ရင့်တဲ့ရင့်အောင်ပညာပါရမီဖြည့်ကျင့်သူများကြတော့ဒါစဉ်းစားတဲ့နည်းတမိယုတ်တတ္တိအထုဝေပိယုတ်တတ္တိထုရောဆက်ရှင်ဆက်နေခြင်းရဲ့သဘောတရားတစ်ခုမရှင်မဆက်တဲ့သဘောကတစ်ခုမရှင်မဆက်ပဲကျေစုပြုတယ်ဆိုတာလေတတ္တိတစ်မျိုးပဲအဲ့ဒီတတ္တိသိရတဲ့အတွက်ငါတို့ထွံ့မြောက်ရထွံ့မြောက်ကြအောင်လှုပ်ခွင့်ရှိတယ်လှုပ်နိုင်တယ်ဆိုတဲ့အသိဓူးတွေကျင်းရတာရတာရောထားလဲဆိုတော့ဒီမှာအဖြစ်ရဥစဉ်ဒါသွားတွေ့တာ။အော်ကျေးဇူးရှင်။အဲ့ဒါရောဆရာတော်ဖျားကြီးရတော့ခင်ဗျို့ရင်ချက်ပုံလေးနဲ့သူပြောပြချွေချင်းကဘာစားခဏတော့ဟုတ်တယ်။ရောနေ။ရောနေပေမဲ့အငန်းအငန်းတတ်တအချိုးကဂျိုးတတ်တုတ်တတိနဲ့သူနေတာဟုတ်ပြီ။ဒါဖြင့်ငါတို့ကကိုယ့်ကိုဆက်ချက်လိုက်တယ်ဆရာတော်ကြီးကအဲ့လောက်ချက်ပေးပြီ။အဲ့တော့ကိုယ့်ကိုစိတ်ကူးထဲမှာဆက်ချက်တယ်နော်ခင်ဗျားတို့ဟောဖို့အတွက်ရတဲ့15မိနစ်မိနစ်20အချိန်လေးကိုဟုတ်ပြီဆက်ချက်ဘယ်တော့မှဟင်းချက်မလို့ညီးမယ်ညီးမချက်လို့မဖြစ်ပဲသဘောပါသလားတချို့အရှိသေးတယ်နော်အရှင်ပြတော့ဘုန်းကြီးတွေကရှင်းချင်းလားငန်းလားပြောကြအောင်ဖျားတယ်ဘာဖြစ်လို့လို့မမီးဘူးတဲ့ဟာမမီးမဲဟဲ့ဘယ်လိုပေါ့လဲညီးတော့ညီးရမှာပေါ့ဗျာကိုမီးနိုင်လဲမီးနိုင်တဲ့တတ္တိရှိသူကို
ဒီဖက်ရမှာဒါမှရှင်သလားငန်းသလားဟမ်ကိုယ့်ကိုယ်ကိုယ်ကတော့ငန်းလိမ္မာသလားဆိုးသလားဆိုဘယ်လိုမေးကြည့်သဘောပါလားအဲ့ဒါမှအဖြေပေါ်မှာကိုယ့်ကိုယ်တော့သူတော့ကောင်းပဲရှင်းတယ်နော်အဲ့တော့မေးကြည့်ဟုတ်ကဲ့မေးကြည့်မေးကြည့်ပြီးရင်လိုတာထက်ပိုတာရှောင်းဒီလိုမလုပ်အောင်လားခုနကတော့မေးကြည့်နေကြတာတရားထုတ်တယ်ဆိုတော့ဘာလို့တော့မေးကြည့်နေတာကိုယ့်စိတ်ကိုဘယ်လောက်ထိနိုင်တယ်လို့ကျွန်တော်တချို့တရားထိုင်နေဘာဖြစ်လဲဘာဖြစ်လဲသဘောပါသလားသူအမီးကိုမတည့်ဘူးဖြစ်နေရှင်းသလားကျေရောကျင်နေကလားအဲ့ဒါဘာလို့ပြင်းရမလားမပြင်းရဘူးလားပြင်းသိမပြင်းသိပြင်းလို့ရမရရပါဘူးဗျာဒါပြောတပြည့်ဘလို့မလုံးလို့မရဘူးလူလာတဲ့လူလည်းရှိသေးတာနော်ဘလို့လို့မကိုမရဘူးခင်ဗျာအဲ့ဒါဆိုလည်းသူမင်္ဂလာစိတ်ရင်တိုင်းပြောမသိချင်းဆိုသိလိုက်သိရင်နိုင်ကြတာနော်ဒီလိုကမ္မထဆရာမျိုးကတော့တော့ချစ်ဖို့ပေါ့ဘာဖြစ်လို့သူကမရပါဘူးဆိုတော့သေချင်းဆုံးသေရင်ရှိတာပေါ့အဲ့တော့ဘုန်းဘုရားသေချင်းဆုံးမသေရရင်ရင်းရအောင်ပြင်အဲ့တော့မရဘူးကြီးနေတော့သေလိုက်တော့ဘယ်လိုသေမလဲရှင်းသလားသက်ဆိုးရှည်နဲ့ဘယ်လိုရှင်းကြမလဲသက်ကောင်းရှည်ဖြစ်အောင်လုပ်အောင်လောဘလိုဒေါသလိုမောဟလိုပဲလိုက်နေကြရင်တော့သက်ဆိုးရှည်ပြင်းသိမပြင်းသိပြင်းလို့ရမရရောနေတာပဲရောနေတာပဲတသားတည်းပဲဆိုပြီးဒီတိုင်းကုန်းဆုံးပြထိုင်ကြည့်နေရမလားခွဲနေတဲ့အကြောင်းသိပြီးပြင်းရမလားအဲ့တော့တတတတခွဲထုတ်ပြီးပြင်းရမရတဏှာများနေတဏှာလျှော့ကွာဒေါသမျိုးနေမောဟများနေတယ်အဲ့ဒါကိုယ့်အကူလည်းသိဟုတ်မသိဘဲလူမေးဘာတရားထိုင်ရင်များငိုက်သလားငိုက်တာပေါ့ဆိုရင်တော့ရအောင်ပြင်တော့ရှင်းသလားဘေးကလူကတော့အချောင်မပြောဘူးငရေကြည့်ကမပြောဘူးခိုင်းနေတာဆိုငိုက်ပါဘူးတော့ပါလားအဲ့ဒါအဲ့ဒါနော်နော်သတိရတယ်မှရှင်းရလည်းပြည့်နေပြီအမေ့မေ့သတိရလို့နော်မှန်ကြီးနဲ့ထိုင်နေတာနော်အရင်တော့နောက်သူလူချင်းတာဖြစ်အောင်အကုန်လုပ်ပေးလိုက်တယ်ကျုပ်တို့ဘက်ကဘာမှဆန္ဒမတင်တော့ဘူးဇီရိုထားလိုက်သူဖြစ်ချင်တာအကုန်လုပ်ပေးမိမလေးလည်းပြောထားတယ်ညီလေးလည်းပြောထားမင်းတို့မေးသေးတော့မှလှုပ်ပေးလိုက်လှုပ်ပေးလိုက်တော့ကုန်လှုပ်ပြီးတော့ဘယ်သူမှဘာမှသူကလည်းညံလှုပ်เสียမှာရှိတော့တော့အမေဘယ်သူမှလှုပ်เสียမှာရှိတော့မင်းတို့ကြီးငိုက်နေတယ်ဆိုငိုက်ပါဘူးတပြည့်တော့ပယ်လုံးကမှမငိုက်ဘူးလို့ဆိုတော့အဲ့တော့တသက်ပြရတယ်အရှိရနေတဲ့ထိုင်းရင်ငိုက်တဲ့အချိန်မှာတုတ်အော်ငိုက်တာနော်သဘောပါလားအဲ့တော့ကိုယ့်ကိုမသိဘေးမေးလိုက်တော့အဲ့ဒါစိတ်ဆိုးเสียမဟုတ်ဘူးရှင်းသလားအဲ့တော့ရှင်းပြဒေါသတော်တော်ကြည့်ရအောင်အေးဟုတ်တော့ကွာငါဒေါသကြည့်တယ်ပြင်လိုက်အောင်မင်းဒါပေမဲ့မီးလောင်နေတဲ့အချိန်တော့လာမပင့်နဲ့နော်သဘောပါလားအဲ့တော့အားလုံးဖြစ်ပြီးရင်ပြင်ပါရဲ့ဓမ္မသဘောလေးဆိုတာဖြစ်ပြီးတာနဲ့ပြင်ပါရဲ့ပြင်လို့ဖြစ်မဖြစ်ပြင်ပါရဲ့ဒီနေ့ဝိပယုတ်တသတိအထူးကိုသိမလားပြင်ပါရဲ့မရှင်ပုံလေးဟာလည်းခွဲခြားပြီးသိတယ်မသိတဲ့ပြင်ပါရဲ့အဲ့ဒါဗုဒ္ဓရှင်တော်ရဲ့ဉာဏ်တော်သူကိုယ်တိုင်သိပြီးမှကျုပ်တို့သိအောင်ပြောသွားတာအဲ့တော့သူစိတ်ကူးရင်သွားတာလားအရှိတရားလေလားကဲဒါပြင်ဝိပယုတ်တပစ္စည်းလည်းဖြစ်ပြီးရင်မသစ္စာသိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကအေးကဲတော့သစ္စာလေးချက်တပြက်နဲ့ကြိုက်မှသာလျင်တန်တရာဝတ်တွင်းကလုတ်ကင်းနိုင်မှာဖြစ်တဲ့တွေ့မမေ့မလေးရောမပေါ့စာပဲနဲ့မိမိကိုယ်ကိုမိမိအထူးစောင့်ရှောက်ပြုပြင်ပြီးတော့လွတ်အောင်ရှင်ကြစို့လို့တိုက်တွန်းရင်းနဲ့နားကြစို့